ลูกด้วยเย็นหมู่กาหน่วยกาเย็นแม่ขึ้นปิ้วตะบาวะโอปงเปลี่ยนปะกาทีกะยงกะลีเมียหลูลูกด้วยเย็นหมู่กาหน่วยกาเย็นแม่ขึ้นปิ้วขึ้นโกขึ้นโจด้วยตวยกายึกขาเมตตาเส้นเนะโซช่างกินดะโลช่างกินดะโลมาใส่เปลี่ยนนี้เย็นหมู่กาปอ ทางทางงามูโปยงนอมูแน่ปิ้วปั้นหน่วยมิ้วหาเล่สิทธิ์โตยิญูมาซูยะตะโกทางทางงามูโปยงนอมูแน่ปิ้วปั้นหน่วยมิ้วหาเล่สิทธิ์โตยิญูมาซูยะตะโก ကိုပုံတင်ပြကာတိကယုံကလေးများလိုလူတွေ့ရင်မူကာနှွဲကယိမ့်မဲ့ခင်ပြိုးသဘာဝကိုပုံတင်ပြကာတိကယုံကလေးများလိုလူတွေ့ရင်မူကာနှွဲကယိမ့်မဲ့ခင်ပြိုးခင်ကိုခင်ပြိုးတွေ့သွဲကာရစ်ခာမြစ်တာစင်းနဲ့ဆို ကြောင်မြင်သလုံးကြားခြင်းသလုံးမသိမြင်ကြီးရဲ့မူကားပေါ်ဟန်ဆောင်ကမူပေါ်ယုံတော်မူနဲ့ပြောပန်းနွယ်မျိုးဟာလက်စိတ်တို့ရဲ့မျိုးမှာသိုးရတကူဟန်ဆောင်ကမူပေါ်ယုံတော်မူနဲ့ပြောပန်းနွယ်မျိုးဟာလက်စိတ်တို့ရဲ့မျိုးမှာသိုးရတကူ ကိုယ်ကမြင်လို့မောင်ရဲ့တော့ကွယ်တမ်းမကွယ်ဆဲလုံးဆဲလုံးနဲ့ဆွဲဆွဲမြဲမြဲချစ်ဖို့ွယ်ရင်ရင်နာနာတရားနဲ့ရဲ့အေးအေးသာကြီးချစ်ပါမယ်မယုံပါနဲ့မြက်ချဲတော့ပါကိုလူနဲ့နေပါနိုင်လို့နဲ့ပါလို့မျိုးဟာလက်စိတ်ချွေးရင်ညောမှာစိုးရတယ်